ညီမရှိဆောင်ပန်းအနေနဲ့2020ဇူလိုင်လမှစတင်၍ဘုံတော်ကြီးတိမ်ပင်ရာရေးကျောင်းနှစ်ကျောင်းမှာဆရာဆရာမတွေကိုတုံးနီတာထောက်ပံ့မှုတစ်ခုကိုပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်ဒီထောက်ပံ့မှုအစီအစဉ်ကိုတတိယတိုင်းမှာတစ်ဆယ်လူ MAB နဲ့လက်တွဲကိုအစီအစဉ်အနေနဲ့ပြုလုပ်သွားမယ်လို့လည်းသိရပါတယ်ရက်ကုန်မြို့ရှိမြိုင်ဘုံတော်ကြီးတိမ်ပင်ရာရေးကျောင်းနဲ့ညီမဆရာဘုံတော်ကြီးတိမ်ပင်ရာရေးကျောင်းရှိဆရာဆရာမတွေကို2020ဇူလိုင်လကစတင်ပြီးတော့တုံးနီတာကျောင်းမှာပေးတဲ့လက်ဆောင်အပြင် ပို့ထပ်ဆောင်ပေးတော့ဆွင့်ဝေဖြစ်တောက်ပပေးတော့မှာဖြစ်တယ်လို့ဒီစင်ဘာလ10ရက်နေ့ကမယ်လီယာဟိုတယ်ပြုလုပ်ခဲ့တဲ့ညီမရှိဆောင်ပန်ရဲ့ဆယ်နှစ်ပြည့်အခမ်းအနားဖြစ်တဲ့ပိုမိုကောင်းမွန်သောနေ့တည်များစီတို့ခန္ဓာမတရားပါတယ်ဒီအစီအစဉ်ကဇန်နဝါရီ1ရက်ကနေစတယ်ပေါ့နော်1ရက်ကနေဂျွန်30အထိကျွန်တော်တို့အစီအစဉ်ဒီ campaign ကို run ပါမယ်အဲ့ဒီအတွင်းမှာအစ်စ်ကစမအစ်စ်တွေလည်းကျွန်တော်တို့ဆီမှာလာလို့ရတယ်အဟောင်းတွေနေကိုယ့်ရဲ့ကစမအဟောင်းတွေနေဆိုရင်လည်းဒီထက်တိုးငွေထဲ့ငွေပေါ်မှာပေါ့နော်သူ30သိန်းရှိရယ်ဆိုလို့ရှိရင်လည်း30သိန်းကိုကျွန်တော်တို့ဒီလို တိုးလာတဲ့ငွေအပေါ်မှာကျမတို့ဒီလူရန်သွားမှာဖြစ်ပါတယ်အဲ့ကျမတို့existing customer တွေလည်းဝင်ပါလို့ရတယ်လို့ဒီအစ်စ်တွေကလည်းဝင်ပါလို့ရတယ်ပြီးတော့ကျမတို့ ညီမရှိဆောင်ပန်မှလူတန်းငွေကောက်များကတဆင့်ဆရာဆရာမတွေရဲ့လောက်ခလာစာပြင်လူတန်းငွေတွေကိုပါတုံးနီတာထောက်ပပေးသွားမှာဖြစ်တယ်လို့လည်းသိရပါတယ်ဒါအပြင်ညီမရှိဆောင်ပန်အနေနဲ့အထက်ကခွဲအုပ်ဖို့ကြေးရွာတန်တပင်မြို့နယ်ရှိခြေခပ်ပြင်ရထက်တာကြောင့်တွင်ဇောက်ဆောင်အုပ်တွေပရီဘော့ကာဆာတာတွေကိုလည်းလူတန်းတောင်းမှာဖြစ်တယ်လို့သိရပါတယ်ဒါမင်းနှစ်တည်ပါဘောနော်ကျွန်တော်တို့ဗန်နဲ့လာပြီ
ပေးနိုင်အောင်လို့ကျွန်တော်တို့ဒီပညာအကူအညီတွေနဲ့ပေါ့ကျွန်တော်တို့ဒီဝန်ဆောင်မှုအနေနဲ့ဆိုရင်လည်းအကောင်းဆုံးဝန်ဆောင်မှုကိုပေးနိုင်အောင်လို့ကျွန်တော်တို့ကစူးစမ်းပြီးတော့အလုပ်နေအဲ့ဒီအတိုင်းပဲဆက်လုပ်သွားမှာရှိပါတယ်မြန်မာရှစ်ဆော့ဘယ်လီမီတက်ကို2010ပြည့်နှစ်ဇူလိုင်လ2ရက်နေ့တွင်ပြည်တွင်းဘဏ်လုံငါအဖြစ်စတင်ဖွဲ့စည်းခဲ့ပြီးလက်ရှိတွင်ဘဏ်ခွဲ98ခုဖွင့်လှစ်ထားကာ10နှစ်ပြည့်ထဲမှအဖြစ်ပြည်ရန်ရေးကဏ္ဍဖွံ့ဖြိုးတိုးတက်စေရတွေ့ရ၍လူတန်းမှုပြုလုပ်မှာဖြစ်တယ်လို့လည်းသိရပါတယ်